ခင်းနေယူနွားတထအပိုင်း6နောက်နေ့မနေ့ဖက်တွင်မိနေမမကြီးသည်မြို့ထဲသို့ကိုအောင်မြင့်အလုတ်သွားရင်လိုက်သွားကြ၏ခင်ငယ်လေးသည်တယ်လီဖုန်းကိုခိုင်းရင်းရင်းထဲမှတထိတ်ထိတ်ခုန်နေ၏မမောင်လားတော်ခင်ငယ်လေးစကားပြောနေတယ်အခုအားရင်တော်တို့အိမ်ကိုခဏလာပါလားလာနိုင်မယ်မလားလာနိုင်ရင်အခုလာပါတော်စောင့်နေမယ်တယ်လီဖုန်းလက်ကင်ကိုပြန်၍ချထားလိုက်မန်တော်ခင်ငယ်လေးရင်ထဲတွင်ယခုလိုလို့ရသည်ကိုစိတ်မချမ်းသာလာပြီ။သို့တော်ခင်ငယ်လေးသည်ဒီလိုနေရာမျိုးတွင်အမှန်တရားကိုရင်မဆိုင်ရဲပါလျင်တသက်လုံးလိပ်ပြာတန့်လင်မည်မဟုတ်ပေ။15မိနစ်အတွင်းမမောင်ကားကလေးသည်စင်ဝင်အောက်သို့ရောက်လာ၏။အမြဲခရီးနေသောရောက်ခမလောင်၏ခေါ်ယူတွေ့ဆုံခြင်းမှာမမောင်အဖို့ထူးဆန်းဖြစ်နေသည်။ဆိုဖာပေါ်တွင်ထိုင်သည့်အထိစိတ်ကိုထိမ့်၍မရပေ။မမောင်ကိုတော်တော်ဟာတိတိနေနေဆွေးနွေးစရာရှိလို့ခေါ်ပြီးတွေ့တာပါကွယ်။ခင်ငယ်လေးအတန်ဒီအေး၍ပြတ်သားလွန်းသောကြောင့်ခင်ခင်လေးသည်သူ့ကိုယ်သူအံ့ဩမိ၏။ဒါလောက်သူ့စိတ်ကိုထိနိုင်လိမ့်မည်ဟုမထင်ပေ။မိနဲ့လက်ထပ်ဖို့ရာအတော်လေးအဆင်ပြေနေတယ်လို့ဆိုရမှာပဲ။ဒါတော့အဖို့လေသမီးတယောက်အိုးရင်အတီးချဖြစ်မှာမို့စိတ်အေးမိပါတယ်။ဒါပေမဲ့မမောင်ရှင်နေတွင်ဒါပေမဲ့ဒီဒိန်းငနဲ့ဝင်ဆောင်လိုက်သည်။ခင်ငယ်လေးသည်ရှေ့ဆက်ပြောရန်ဝင်လေသည်။တင့်တင့်စာကိုဖွင့်လိုက်၍မမောင်လက်ထဲသို့ထည့်လိုက်၏။ဒီစာကိုမမောင်ဖတ်ပြီးအကျိုးအကြောင်းတော်တော်သိတဲ့လောက်ပြပြစီချင်ပါတယ်။မမောင်ဒီစာဖတ်ရင်မျက်လုံးအိမ်တွေပြက်နေသည်။ညနာသည်သွေးဆုပ်သွားသလိုရုတ်တရက်ဖြူဝက်ဖြူရောဖြစ်သွားသည်။စာကိုကိုင်ထားသောလက်မှာတုံနေ၍စာရွက်အဖြူကလေးမှာလှုပ်နေသည်။သူ့အမူအရာမှာစာပါအကြောင်းအရာများဟုတ်မှန်သည်ကိုဝန်ခံနေ၏။ခင်ငယ်လေးသည်မမောင်ကိုအကဲခတ်နေရာမှာအဝေးသို့မျက်စိကိုလွှဲလိုက်၍တော်တော်အဖို့ရောဟိုမိန်ကလေးနဲ့ဖြစ်ခဲ့ကြတယ်လို့တော့မဆွဆွဲရဲပါဘူး။ဘာပဲဖြစ်ဖြစ်မမောင်ကတော့အမှန်ကိုဝန်ခံလိုက်မယ်လို့တော်တော်မျှော်လင့်ပါတယ်။မမောင်ဒီခင်ငယ်လေးဤမျက်လုံးအကြည့်ကိုမခံနိုင်သလိုဖြစ်လာ၏။ရခင်အခါလာတော့ကခင်ငယ်လေးကအင်မတန်အေးဆက်၍အစိမ့်မဲ့သူအတော်ကြီးတယောက်အနေနဲ့ထင်ခဲ့၏။ဒါလောက်ကိုယုံကြည်သောစိတ်တကူးကိုပိုင်းဆိုင်သည့်မိန်းမတယောက်ဖြစ်လိမ့်မည်ဟုသူမတွေးခဲ့မိပေ။ကျွန်တော်စကလုံးကရှေ့ဆက်မရ၍သူခဏရပ်ထားလိုက်သည်။ကျွန်တော်တတော်ရီလေးလာဖို့ကျင်းမနာပဲဆင်းရင်ဒီမိန်းကလေးနဲ့တွေ့ခဲ့ကြတာအမှန်ပါပဲဒီလိုဆိုမေတ္တာရှိခဲ့ကြတာလည်းဟုတ်တာပေါ့ဟုတ်ပါတယ်မိနဲ့မမောင်လက်ထပ်တော့မယ်ဆိုတဲ့သတင်းကြားရရင်တော့ဒီမိန်းကလေးမျက်ရည်နဲ့မျက်ခွန်းနေမှာပဲမမောင်စိတ်ထဲရောတနည်းအကြောင်းမတွေးမိဘူးလားမမောင်မဖြေတတ်ပြီဒီမိန်းမကြီးနဲ့ရှာရှာခွေခွေမေးတတ်ပလေဟုစိတ်ညစ်သွား၏ဒီလိုပါမမောင်ဒီတခြားအဖြစ်တစ်ခုကိုရှာလိုက်၏သူနဲ့ဖြစ်ခဲ့ရတာလေကျွန်တော်စိတ်ကနည်းနည်းပါဘလို့ကွမိဘတို့အိမ်နဲ့ဝေးပြီးတောမာနေရတော့ဒီမိန်းကလေးပြုစုတာကိုตายာပြီးဖြစ်မိတာပါပဲပြီးတော့မိန်းကလေးအားစားလို့ကျွန်တော်ကပါရတာပါပါပါဘလို့ခင်ခင်လေးမျက်လုံးများသည်ဝင်းဝင်းတောက်လာ၏မမောင်ကောင်မှလည်းစက်သိန်းနေထသွား၏ခင်ခင်လေးသည်ဒီအဖြေကသာမဖြေလျင်မမောင်အတွက်အတော်စင်စားဖို့အကြောင်းများရှိသည်သို့တော်မမောင်အဖြေမှာမိနှင့်သူ့အားပင်လဲချလိုက်တော်သည်တော်တော်ခွင့်လန့်ပါမောင်ရင်မိန်းကလေးအားစားလို့ကျွန်တော်ပါရပါတယ်ဆိုတဲ့အဖြစ်ဟာယောက်ျားတယောက်ကပြောကောင်းတဲ့စကားမဟုတ်ဘူးတော်တော်တောင်းမှန်ညင်တာတော်တော်သမီးဟာလင်းတယောက်ကိုသူများနှလုံးသားထဲကလွတ်ယူပါတဲ့အဖြစ်မရောက်စေချင်ဘူးမမောင်ဒီလေထဲတွင်လွင့်ပြန်ထွက်သွားတယ်လို့ဟာသွားတော့သည်သူ့အဖြစ်ကိုပြင်းမြင်ပေမဲ့အချိန်မရတော့ဘူးတော်တော်တို့မှအားရှိတိုင်းပစ္စည်းတွေဂုံတွေပြည့်စုံတိုင်းဖိပြီးတော့သူတစ်ပါးအချစ်ကိုမယူပြရစေနဲ့ဒါလောက်ဆိုမမောင်ရှင်းပါပြီနော်ပြန်ကြည့်ရင်ပြန်နိုင်ပါတယ်ရှင်းပါပြီရှင်းမယ်ရှင်းတော့လေဒေါ်ရွှေခင်ခင်လေးသည်ပြက်ပြက်တသားပင်လှုပ်လိုက်အမှန်တော့သူဒီလဲတခါကချစ်သူကိုဆုံးရှုံးခဲ့ရသည်မဟုတ်ပါလားသူနှလုံးသားသည်နာကျင်ထိခိုက်ရသည်လို့တခြားမိန်းကလေးကိုလည်းမဖြစ်စေလိုတော့ပြီလေးမုံနိုင်ကကြာလေးပြီမိသည်ဟိ၍អော်၏ရှင်ထဲကြိတ်မနိုင်ခဲမရဖြစ်တိုင်းခေါင်းအုံးတွေကိုလွှင့်ပြစ်၏အခန်းတကားများပိတ်ထား၍မိအတန်သည်ပြင်ကိုခတ်အုပ်အုပ်သာထွက်လာလေသည်မိသည်အစွမ်းကုန်ပောက်ကွဲနေသလောက်မိမိကညီသက်စွာကြည့်နေ၏ကိုမမောင်မိမိကခေါ်လိုက်ပြီပေါ့ဟုတ်လားမိကိုမမောင်ကိုမယူရတော့လိုက်မိမိသိမ့်မတရားတာပဲမိသည်ဂရင်မော်ပြစ်လဲရင်ရှိုက်၍ငိုပြန်၏ရှိုက်လွန်၍မိကိုမှတိမ့်တိမ့်တုန်နေသည်ပဝင်းကျင်အခြေအနေများအားလုံးတွင်တူညီနေကြ၏မိဝမ်းမှကျဆအတန်ကုန်ဟိ၍ငိုသလိုယခုလည်းဟိ၍ငို၏ငယ်ရုံးကလက်ချင်များဂလန်ဂလန်နှင့်လှုပ်ရှားသလိုယခုလဲဆောင်နေကောင်းအုံးတွေခွင့်ပြင်းရေငိုနေသည်မမကြီးနှင့်ကိုအောင်မြင့်သည်မိကိုမွေးချိန်ကမ
ဝေးခန့်အပြင်ဘက်တွင်ဒူးတုံရင်ခုံရေးစောင့်နေသလိုယခုလည်းတထိတ်ထိတ်နဲ့အပြင်ဘက်တွင်စောင့်နေကြ၏မိတသက်တာတွင်ခင်ခင်လေးသည်ဒါလောက်ရဲရင်နေမည်ဟုသူတို့မထင်ကြပေအခုတော့ခင်ခင်လေးသည်မိရင်အဖြစ်ကိုပိုင်ပိုင်နဲ့နိုင်ရင်ဆိုင်လိုက်၏မိဤဒေါသနှင့်ပူဆွေးမှုများပောက်ကွဲအံထွက်ချိန်တွင်သူသည်ငြင်းသက်နေသည်မှလွေ၍ဘာတလုံးမှမပြောပေအမှန်တော့မိစိတ်ထဲတွင်လည်းတခါမှဒါလောက်တတ်တည်မရှိခဲ့ဘူးသောအမိသည်ယခုလိုသူ့ကိုလာရောက်ရင်ဆိုင်သည်ကိုအံ့ဩနေ၏ငိုရဩရလွန်၍မောလာကမိသည်တဖြည်းဖြည်းငြိမ်ကြသွားသည်အိယာပေါ်တွင်လှည့်ရင်ရှိုက်တန်သာတစ်ချက်တစ်ချက်ပေါ်လာ၍ပါပေါ်သို့မျက်ရည်ချောင်းများစိတ်၍ကြလာသည်ခင်ခင်လေးသည်ဂရင်ဘေးရှိကလထိုင်တွင်အသာဝင်ထိုင်၏တွတ်တွရဲနေသောမိမျက်နှာကိုကြည့်ရင်ရင်ထဲမှဆို့သွား၏သူသည်စိတ်ကိုပြန်တင်းလိုက်၏မိမိမှာအဖြစ်တွေအများကြီးရှိခဲ့တယ်သမီးတယောက်ရဲ့အမိဟာသမီးရွယ်ရောက်လာရင်လင်းယူသားမွေးရီးစားထားတဲ့ကိစ္စတွေကိုတငယ်ချင်းလိုတိုင်ပင်သင့်တယ်မိမိကိုယ်တိုင်သမီးနဲ့ဆွေးနွေးသင့်တယ်ဒီလိုမနေခဲ့တဲ့မိမိမှာအပြစ်အများကြီးဖြစ်ရှိတယ်။မငိုပါနဲ့တော့တမီးလေးရယ်။မငိုပါနဲ့တော့တမင်းကိုယ်တော်မမေမကြည့်ရဘူး။မမေရင်ထဲမှာလည်းမိလောင်နေတယ်လို့ပဲ။မိဒီငြိမ်ကြလာကခင်ခင်လေးစကားကိုနားထောင်နေ၏။ဒါပေမဲ့သူများဟာမိမတွေအနေနဲ့တွေးတင်ကြတာတွေအများကြီးပဲ။တမီးချစ်သူနဲ့ခုခွဲရရမယ်ဆိုဘလောက်ပူပန်စိတ်ဆင်းရဲလဲ။အဲ့ဒါလိုပဲတမီးနဲ့လက်ထပ်မယ်လို့ကြားရတဲ့တင့်တင့်ရဲ့စိတ်ဆင်းရဲမှုကလည်းသမီးထက်တော့ရော့မှာမဟုတ်ဘူးမိမိအတန်ဒီကြည်လင်၍အေးအေးဆေးဆေးဖြစ်လာသည်မိရှိုက်တန်မှလည်းဝေးလာသည်ဟိုတယောက်ပေါ်မှာတစ္ဆာဖောက်ပြီးကို့ကိုချင်ဒီလူရဲ့မြေတားကိုဘယ်လိုလုပ်ယူရမှာလဲကွယ်ကိုကတရားဥပဒေရဂုံးပါပါအရာပိုင်းနေပြီမဲ့မိမိသာဆိုရင်တစ်သက်လုံးစိတ်တန်မှာမဟုတ်ဘူးဒီတော့မိမိတခုတောင်းပန်နေတာကသူများဟာသူများမျက်ရည်ပေါက်ကြီးငယ်ကြမှာလင်းတယောက်ရတဲ့အဖြစ်မျိုးမရောက်ပြရစေနဲ့ကွယ်ခင်ခင်လေးဤနောက်ဆုံးစကားမှာမိနှလုံးသားရဲ့သူဝင်ရောက်သွား၏မိသည်မျက်လုံးကိုမိကဖြည်းဖြည်းလေးရှိုက်နေ၏ဖယူဖျဲဖြစ်နေသောဆန်းစားများကိုခင်ခင်လေးသည်တက်၍ပြလိုက်၏သမီးခဏအိပ်လိုက်အောင်နော်သမီးကတော့ငိုနေမှာပဲအကြိုက်ငိုနေမှာပဲငိုပေါ့ကိစ္စမရှိပါဘူးငိုနိုင်ပါတယ်ခင်ခင်လေးသည်အခန်းထဲမှအသာထွက်သွားသည်အပြင်ကန်းတွင်စောင့်နေသူနှစ်ဦးသည်ခင်ခင်လေးထွက်လာမှရင်ခုန်နဲ့နဲ့ညော့သွား၏ဖနေလေကိုသည်အတန်တူတူကလေးနှင့်လှမ်းဝင်မိ၏စင်ပြေပါတယ်ခင်ခင်လေးသည်ချက်ချင်းပင်သူ့အခန်းသို့ဝင်သွား၏ကိုနောက်မှလိုက်လာသောအခါတွင်မူခင်ခင်လေးသည်ရှိုက်ခါငင်းငါငိုနေပြန်သည်ဘလို့ဖြစ်တာလဲခင်ခင်လေးခင်ခင်လေးသည်ရှိုက်ပြန်၏အစင်တော့ပြေပါတယ်မိမတယောက်အနေနဲ့ဒီကိစ္စကိုပြပြတတရင်ဆိုင်ရရတာ哦တမီးတယောက်ဒါလောက်ငိုနေတာကိုမြင်ရတဲ့အမေကဘယ်စိတ်ချမ်းသာနိုင်မလဲဟမ်သမီးလေးတိတ်ငိုရလားငိုတာပေါ့ကိုချစ်သူတယောက်လုံးဆုံးရှုံးရတာဘယ်သူမှငိုပဲနေမလဲပြီးတော့မင်းကလေးဆိုတာကိုချစ်သူတမူအောင်တယောက်လို့ထင်ကြတာကြီးပဲခင်ငယ်လေးငယ်တော်အဖြစ်မျက်မြင်ဒိဋ္ဌာတွေ့တာတော့ကိုတင်အောင်တယောက်ခင်ငယ်လေးပေါ့သစ္စာဖောက်တယ်လို့မယုံချင်သေးဘူးတိတ်များစီစင်းရအောင်မလားကွယ်ခဏပါပဲခုတော့ငိုမှာပေါ့လေခင်ခင်လေးဒီတစ်ချက်ဆိုင်ရင်မျက်ရည်များကိုတုပ်လိုက်၏ကိုကြောင့်သူတပားအသေးလေးမကွဲစေခြင်းဘာပဲဖြစ်ဖြစ်ဒီတသက်မှာသူတပားကိုနာကျင်ထိခိုက်အောင်မလုပ်မိပါစေနဲ့လို့လဲဆုတောင်းပါတယ်။သမီးဟာခင်ခင်လေးကြောင့်ဆွေးဒုက္ခရောက်နေရတယ်ဆိုရင်ရောသူတစ်ဖက်သားကိုမနာကျင်အောင်လို့ကိုသမီးကိုဒုက္ခခံခိုင်းလိုက်တာ။သမီးရဲ့ဒုက္ခဟာခင်ခင်လေးရဲ့ဒုက္ခပဲ။ခင်ခင်လေးရှင်ထဲမှာလည်းတကယ်ကိုနားနေရတယ်။ကိုကိုသာအနာခံမှာပေါ့။ကိုကတော့မဆိုးပြရစေနဲ့။မငိုတော့ဘူးဆိုပေမဲ့ခင်ခင်လေးဒီမျက်ရည်တွေဖြန်ဖြန်ကျလာပြန်သည်။ခင်ခင်လေးပါကြောင့်ဒါလောက်ငူသည်ကိုကိုနားလဲပါ၏ကိုအောင်မျက်နှာလက်ထက်ဖို့ခင်ခင်လေးကိုနားချစဉ်ကခင်ခင်လေးသည်အပြင်းအထန်မမေ့ရှည်ပင်ငူခဲ့၏သူချစ်သူကိုတင်အောင်နှင်ခွဲရစဉ်ကခင်ခင်လေးလည်းငူခဲ့၏ခင်ခင်လေးသည်သူ၏ပူဆွေးရခြင်းမှာဘဝဘဝဤဝိကျွေးများဟုထင်၏ထို့ကြောင့်ဘဝဆက်တန်းစရာမှာဖြင့်ကြွေကွင်းရခြင်းကြောင့်လည်းဒုက္ခမတွေ့ပြရစေနှင့်ဒီဘဝသည်များနှင့်သာတန်လိုပါ၏သူကသာလျှော့လိုသည်နောက်ဘဝတွင်ဝတ်လည်ဖို့ကိုတော့ခင်ခင်လေးသည်ကြောက်၏သမီးကိစ္စတွင်လည်းခင်ခင်လေးသည်သမီးကိုရော့စေခြင်း၏သူကိုယ်တိုင်ကလည်းအာမပိလိုပေဒုက္ခဆင်းရဲအသေးသေးတွင်အကျဉ်လိုချင်းချင်းအကြောင်းရှိ၏ထိုလိုချင်းချင်းကိုမရ၍ခဏခဏတောင်းတခြင်းသည်ကြီးစွာသောဆင်းရဲပင်မဟုတ်ပါလားသူကိုယ်တိုင်ပင်တစ်ချိန်သောအခါကလိုချင်းသည်ကိုမရသောဆင်းရဲကိုခံခဲ့ရ၏ထို့ကြောင့်သူတစ်ပါး၏လိုသောအရာကိုသူမလုလိုတော့ပါသ
တရင်ကျချင်းတွင်မမောင်သည်တတော်ဝင်နောက်အဖြစ်နေပြီမြစ်ကြီးနာသို့ပြောင်းရွှေ့သွားလေသည်ထိုနှစ်အတွင်းမှာပင်တခြားမိန်းကလေးတစ်ယောက်နှင့်မောင်မောင်လက်ထက်သွားတော်သည်မိသည်ရခင်ကားလောက်လှုပ်လှုပ်ရှားရှားမရှိတော့ပေစာမေးဝဲအောင်သွားပြီဖြစ်၍အိမ်မှာပင်နေ၏အနေထိုင်များမှာတော့ရခင်ကားလိုမဟုတ်ဘဲအားလုံးပြောင်းလဲလာ၏မိကိုလက်ထက်ပေးရန်စီစဉ်ခြင်းတွင်မူခင်ခင်လေးသည်မတိုက်တွန်းညင်တော်ပေဒီနေရာမှာတော့မမကြီးတို့လည်းအတင်းမတိုက်တွန်းနဲ့သူကလက်ခံလို့ရဲဆိုမှသူဆန္ဒအတိုင်းဖြစ်ပါစေပေါ့။မှန်ကတော့ကိုလုတာဟာတရားနိုင်သမျှတရားပါစေလို့သာကြိုးစားရတာ။အင်းတော်ရင်မှတော့ကောင်းခြင်းမှကောင်းတယ်။လူကြီးစီမံရအောင်နားထောင်နိုင်လေကောင်းခြင်းမှကောင်းတာပဲ။မိကမူအကယ်၍သူသည်မမကြီးစီစဉ်ပေးသည့်အတိုင်းလက်ထက်ရပါမူသူယူရမည်သူကိုသူကိုယ်တိုင်တွေ့ခြင်းသည်ဟုတောင်းဆို၏။မမကြီးသည်မျက်လုံးပြူသွား၏။မိကိုယ်တိုင်ဒီလူကိုတွေ့ခြင်းနဲ့ဘယ်နိုင်ငံကပညာသင်ပြန်လာတာတွေပါလဲမလို့ခြင်းဘူး။ပထမဆုံးမိသူ့ကိုတစ်ခုပဲပြောခြင်းတယ်။အဲ့ဒီအကြောင်းကတော့မိနဲ့ကိုမောင်မောင်ရဲ့အကြောင်းပဲ။ဟာပြောပါနဲ့မိရဲ့ကိုဖြစ်ခဲ့ပြီးတဲ့ဟာပဲ။ခင်ခင်လေးစိတ်ထဲရင်မူသူ့သမီးဒီဒီလိုနေရာရင်ဒါလောက်ပွင့်လင်းလာလိမ့်မည်ရဲရင်လာလိမ့်မည်ဟုမထင်ပေ။သမီးဤစိတ်သက်ပြောင်းလဲလာပုံကိုသဘောကျသွား၏။သူ့သမီးဒီငယ်စဉ်ကစိုးရင်ပူပန်ရသလောက်မစိုးလာပါတကား။ဟုတ်တယ်။ခင်ခင်လေးလည်းဒါတော့သဘောကျတယ်။တွေ့နေအောင်မမေးစီစဉ်ပေးမယ်လေ။အိုးခင်ခင်လေးကလည်းဘလို့လှုပ်လိုက်တာရောမိသည်ဒေါ်ကြီးကိုဆိုက်ရွေးကြည့်ရင်မိတတမှာယောက်ျားတရားကိုလိမ်မိမယူခြင်းမူမိဘလှုပ်ခဲ့ပါတယ်ဆိုတာကိုဖိတ်မပြောပြရသေးရောမယူဘူးဒေါ်ကြီးသည်အတော်ကောင်းကြိုက်သွား၏ဖွင့်ပြောလို့ဒီယောက်ျားလေးကစိတ်ပြတ်သွားရင်ရောပြည့်ချင်ပြက်လေဖွင့်ပြောရမှာမိရဲ့ထွက်တရားပဲဘာလို့မမေကအမှန်တရားကိုအမြဲရင်ဆိုင်ရမယ်လို့သင်သေးလဲဒီတော့မိအားလုံးဖွင့်ပြောရမှာပဲမိတို့ဒါတွေကြားလို့ခွင့်မလွတ်နိုင်ဘူးမယူနိုင်ဘူးဆိုရင်လေဆော့ဆော့ကလက်လျှော့ပြီးတော့မိမှလည်းဘာချို့ရင်တာမှမဟုတ်ဘဲနဲ့ကိစ္စမရှိဘူးယူပြီးကြတော့မှအစားဒီလိုမှမသိလို့ပါဆိုတဲ့စကားလုံးမျိုးတော့အသုံးမခံနိုင်ဘူးမိဒီမမောက်တော့ငါလျှော့လိုက်ရသည့်အတွက်ယခုတော့တင်းတင်းမာမာပင်ပြော၏ဟုတ်ပါတယ်ပြောပါစေမမကြီးကိုချစ်ခဲ့တာချစ်ခဲ့တာပဲငငယ်လေးရဲ့သမီးမှလည်းဘာမှအင်ဂျင်နီယာပစ္စည်းလောက်အောင်ဖြစ်ခဲ့တာမှမဟုတ်ပဲမမကြီးဒီတာအမိနှစ်ယောက်လုံးကိုလက်ထက်ရမည်သူဟာသူ့အကြောင်းများကိုဖွင့်ပြောခြင်းတွင်ဒေါ်ကြီးထင်သလိုဆူဆူရွရွဖြစ်မလာပေ။ကိုအောင်မြင့်ရမူခင်ခင်လေးကိုပြောပြ၏။လောကကြီးမှာတုံရင်ကြောင့်မနာလိုတဲ့ယောက်ျားတွေပေါ်သလိုသစ္စာရှိပြီးခွင့်လွှတ်နိုင်တဲ့ယောက်ျားတွေလည်းရှိပါသေးတယ်ခင်ခင်လေး။ကိုအောင်မြင့်ပြောသလိုပဲသူတို့တမက်လောင်းဒီမိဤနောက်ကြောင်းများအတွက်ဘလို့မှစိတ်အနှောက်အယှက်မဖြစ်ပေ။အမှန်တော့လေမင်းကလေးတယောက်ပေါ်တွင်ထိုအကြောင်းများလောက်ခွင့်လွှတ်ရသည်မှမဆန်းလာပေ။ဤမိမထမိမတို့ဤယောက်ျားများတွင်မိမများခွင့်လွှတ်ရမည့်အကြောင်းများကအစထောင်မကများလာသေး၏ဤမိမတို့ဖို့ခွင့်မလွှတ်လျင်လည်းဘာများအတတ်နိုင်အောင်မည်နီမိလက်ထက်ပွဲသည်စာဥပောက်တွင်ပြီးစီးသွား၏ခင်ငယ်လေးသည်ယခုမှပင်သူ့ရင်မှအေးသွား၏အမှန်တော့ဘီရဲ့နေဟုပြောသောအပိုင်းမှသူ့သမီးသည်လွမြောက်ခဲ့လေပြီအရွယ်ရောက်သည့်နေ့နှင့်အိမ်တော်မကျခင်နေ့အတော်အတွင်းအချိန်ပိုင်းသည်မိန်းကလေးတယောက်၏ဘဝကိုအကောင်းဆုံးနှင့်အဆိုးဆုံးကိုဖြစ်စေနိုင်လေသည်ဒါကြောင့်မိမိသည်သူ့အားအိမ်တော်ပြုဖို့တိုက်တွန်းခဲ့ခြင်းကိုခင်ခင်လေးသည်ယခုမှသဘောပေါက်မိ၏။လက်ထက်ပြီး3လလောက်တွင်မိခင်မွန်းထဲမှအင်ဂျင်နီယာတစ်ယောက်ဖြစ်၍ရခိုင်ပြည်နယ်တွင်ဆက်ကူဆက်တည်ရန်အတွက်ကြောင်းရွှေ့ရတော်သည်။မိတယောက်အိမ်မှရော့သွားမည်ဆိုတော့လေအားလုံးစိတ်မချမ်းမသာဖြစ်ရပြန်သည်။သို့တော့စမ်းနေမှာမဟုတ်ပဲ။အတောင်ဆုံးရလျင်ပြန်ညမြဲဓမ္မတာပင်ဖြစ်၏။ဒေါ်ကြီးကမူမိနှင့်မခွဲနိုင်၍ရခိုင်ပြည်သူတပါးထဲလိုက်သွားတော်သည်နေရာဒီကုန်းငယ်ဤတွင်မိထံမှာစားရဆောင်ရောက်လာသည်ကိုအောင်မြင့်သည်တမီးစာကိုခင်ခင်လေးအားဖတ်ပြနေ၏ခင်ခင်လေးရေတမီးမှာကိုဝင်ရှိနေပြီဆိုပါလားဒါကြောင့်နည်းနည်းနေမကောင်းဘူးလေဖះမာတာပဲခင်ခင်လေးရှင်ဝမ်းသာလိုက်တာအေးတာဦးလေးမွေးပါစေဟွန်းခင်ခင်လေးတော့တမီးဦးမွေးပါစေလို့ဆုတောင်းနေကြံ့ညံ့ဖန်မှန်ကွယ်တောက်ဆိုတော့အားရှိတာပေါ့ဒါကြောင့်မဟုတ်ဘူးကိုရဲ့သမီးလေးမွေးမှာမက်ရွှေမီအားလုံးသိမယ်သမီးတယောက်မွေးလာရတဲ့အတွက်မိဘတွေမှာကာယစိတ်ဓာတ်ဒုက္ခဘယ်လောက်များခံစားရရဲဆိုတာမက်ရွှေမီဒီတော့မှသိမှာပေါ့တို့များသူ့ကိုဘယ်လောက်ချစ်တယ်ဆိုတာလေသူသိလာမှာပဲနော်သမီးလေးမိသည်ဤဘဝဇက်ခုံတွင်ဆက်လက်စခန်းသွားရအောင်မိပါတကားခင်ငယ်လေးသည်ဖြက်ခနဲတွေ့လိုက်မိ၏မိအတီအကြဖြစ်နေသောနောက်ပိုင်းမှာပင်ဤအတွေးသည်ဤကဲ့သို့ဝင်လာသောအခါခင်ခင်လေးသည်နည်းနည်းမော၍တွားလိုက်သေးသည်
mawi ono nashwe mi. Siyama ji kene yuye, nwa tatao wutu zelan shego, pepya lu biso mawi, nasin bijare dwe, jizu utu denshi baare shi.